ရေဒီယို UNG သောတာရှင်များမင်္ဂလာပါခင်ဗျာကုချင်ရဆပြီ2024ခုနှစ်ဩဂုတ်လ14ရက်နေ့ညပိုင်းမှာတင်ပြပေးမယ်ရေဒီယို UNG စီးရီးသတင်းများကိုကျွန်တော်ရန်နိုင်ကဖတ်ကြားတင်ပြပေးတော့မှာဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးခြင်းနဲ့စီးရီးသတင်းကတော့နထိုးကြီးမြို့နယ်ကနန်းစီဒီအန်တွေစစ်ကောင်စီအောက်ကနေနှုတ်ထွက်ဖို့နထိုးကြီး PDF 3ပြလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်မန္တလေးတိုင်းနထိုးကြီးမြို့နယ်အတွင်းမှာရှိတဲ့အချမ်းပတ်စစ်ကောင်စီလက်အောက်ခံနန်းစီဒီယန်ဝန်ထမ်းတွေရာထူးကနေနှုတ်ထွက်ဖို့မြင်းကြံခရိုင်အမှတ်လေးတရင်နထိုးကြီး PDF ကနောက်ဆုံးအကြိမ်အနေနဲ့သတိပေးလိုက်ပါတယ်။နထိုးကြီးမြို့နယ်အတွင်းကဌာနဆိုင်ရာသတင်းမှာတာဝန်ထမ်းဆောင်နေတဲ့အချမ်းပတ်စစ်ကောင်စီလက်အောက်ခံဝန်ထမ်းတွေအားလုံးနှုတ်ထွက်ချဖို့မြင်းကြံခရိုင်အမှတ်လေးတရင်ကဒီသားငယ်ပြည်သူတို့ကိုစားသတိပေးပြောဆိုလိုက်တာဖြစ်ပါတယ်။နန်းစီဒီယန်ဝန်ထမ်းတွေအနေနဲ့အချမ်းပတ်စစ်ကောင်စီနဲ့ဆက်လက်ပူးပေါင်းဆောင်ရွက်နေဦးမယ်ဆိုရင်ဥပဒေနဲ့အညီထိရောက်တဲ့အရေးယူမှုတွေဆက်လက်လှုံ့ဆော်သွားမယ်လို့လည်းအသိပေးထားပါတယ်။ပြည်သူ့ကာကွယ်ရေးတပ်မတော်အမှတ်၁စစ်တေသာမြင်းကြံခရိုင်အမှတ်လေးတရင်နထိုးကြီး PDF ပါဝင်တဲ့တော်လိုင်းပူးပေါင်းဖွဲ့ဟာအခုလဩဂုတ်လ10ရက်နေ့မှာပဲမြို့သိမ်းတိုက်ပွဲတရက်အနေနဲ့စစ်တပ်တက်ဆွဲထားတဲ့အေးချောင်းဆောက်လို့ရေးယုံတရားယုံထွေယုံယုံရဲစခန်းနဲ့မြို့ရှိဘက်ဂိတ်တွေကိုတိုက်ခိုက်ခဲ့ပေမဲ့စစ်ကောင်စီဘက်ကလေးချောင်းကနေအချိန်ပေါင်းများစွာပြစ်ခတ်တိုက်ခိုက်လာတဲ့အတွက်မြို့ကိုမထိနိုင်တော့ပဲပြန်လည်ဆုတ်ခွာလာရတာဖြစ်ရပါတယ်ခင်ဗျာခုဆက်လက်ပြီးနထိုးကြီးမြို့သိမ်းတိုက်ပွဲမှာစစ်တပ်ဘက်က30ကျော်တေဆုံးပြီး3ဦးအရှင်ဖမ်းမိတဲ့တဲ့င်းကိုလည်းတင်ဆက်ပေးပါမယ်။မန္တလေးတိုင်းနထိုးကြီးမြို့သိမ်းတိုက်ပွဲမှာစစ်တပ်ဘက်က30ကျော်တေဆုံးပြီး3ဦးအရှင်ဖမ်းဆီးကလက်နက်မျိုးစုံ28လက်သိမ်းဆီးရရှိခဲ့တယ်လို့မြင်းကြံခဲအမှတ်လေးတရင်နထိုးကြီး People Defense Force ကထုတ်ပြန်ပါတယ်။နထိုးကြီးမြို့ပေါ်ကစစ်တပ်တက်ဆွဲထားတဲ့အေးချောင်းဆောက်လုပ်ရေးယုံတရားယုံထွေယုံယုံရဲစခန်းနဲ့မြို့ရှိဘက်ဂိတ်တွေကိုဩဂုတ်လ10ရက်နေ့မနက်9နာရီခွဲအချိန်ကစပြီးစစ်ကြောင်း9ကြောင်းခွဲကတပြိုင်တည်းထဲတိုက်ခိုက်ခဲ့တာလို့သိရပါတယ်။တိုက်ခိုက်မှုတွေမှာစစ်တပ်ဘက်က30ကျော်တေဆုံးပြီး3ဦးအရှင်ဖမ်းဆီးရမိခဲ့တဲ့ပြင်လက်နက်မျိုးစုံ28လက်သိမ်းဆီးနိုင်ခဲ့တယ်လို့အသိပေးထားပါတယ်။အဲဒီတိုက်ပွဲတွေမှာပြည်သူတော်လှန်ရေးတပ်တွေနဲ့ပါဝင်တဲ့မြင်းကြံခန့်အမလီတရင်ကတက်ခွဲမှုကိုသွန်းထက်ကြာဆုံးခဲ့ရတယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။စစ်ကန်တွေကိုတင်းစည်းရရှိပြီးချိန်မှာစစ်ကောင်စီဘက်ကလေကြောင်းကနေအချိန်ပေါင်းများစွာပစ်ခတ်တိုက်ခိုက်လာတဲ့အတွက်မြို့ကိုမထိနိုင်တော့ဘဲပြန်လည်ဆုတ်ခွာလာခဲ့ရတယ်လို့လည်းမြင်းကြံခရိုင်အမှတ်လေးတရင်ကပြောပါတယ်။နထိုးကြီးမြို့သိမ်းတိုက်ပွဲမှာမြင်းကြံခရိုင်အမှတ်လေးတရင်နထိုးကြီး People Defense Force နဲ့အတူမြင်းကြံခရိုင်အမှတ်၈တရင် NRDF နထိုးကြီးမြို့နယ်ပကဖတရုံမြို့နယ်ပကဖမြင်းကြံခရိုင် Drone အဖွဲ့ MDDS တို့ပူးပေါင်းတိုက်ပွဲဝင်ခဲ့ကြတာဖြစ်ပါတယ်ခင်ဗျာ။ခုဆက်လက်ပြီးပေါကောင်းမြို့နယ်မှာစစ်သားသစ်စုဆောင်နေတဲ့ဗော်ဒီဂုံကြီးရွာအုပ်ချုပ်မှုပြစ်ခတ်ခံရပြီးသေဆုံးတဲ့တဲ့တင်ကိုတင်ဆက်ပေးပါမယ်။ပဲခူးတိုင်းပြည်ခရိုင်ပေါကောင်းမြို့နယ်တဲကလူငယ်တွေကိုစစ်သားသစ်အဖြစ်စုဆောင်နေတဲ့ဗော်ဒီဂုံကြီးရွာအုပ်ချုပ်မှုမောင်ဝင်းပြစ်ခတ်ခံရပြီးသေဆုံးသွားတယ်လို့ပြည်ခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော်3631 PPDF တိုင်ရင်ကတဲ့တင်ထုတ်ပြန်ပါတယ်။ပေါကောင်းမြို့နယ်ဗော်ဒီဂုံရွာမှာနေတဲ့အုပ်ချုပ်မှုမောင်ဝင်းကိုပြည်ခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော်3631 PPDF တိုင်ရင်တပ်ခွဲ9က၎င်းရဲ့နေရင်အထိသွားပြီးရှင်းလင်းခဲ့တာလို့သိရပါတယ်။ဩဂုတ်လ13ရက်မိုးလယ်3နာရီခွဲကအချိန်မှာရှင်းလင်းခံလိုက်ရတဲ့အုတ်ချုပ်ရမှုမောင်ဝင်းကိုတနက်နေ့နှစ်ချက်ပြစ်ခဲ့ရမှာနှစ်ဖူးနဲ့ရင်ဘတ်ကိုထိမှန်ပြီးတေဆုံသွားတာလို့အသိပေးထားပါတယ်။တေဆုံသူအုတ်ချုပ်ရမှုမောင်ဝင်းဟာအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့အနေနဲ့ပေါင်းပြီးဗော်ဒီဂုံကြီးရွာအုပ်စုတဲကလူငယ်တွေကိုစစ်မှုထမ်းစေဖို့စစ်သားသစ်အဖြစ်အတင်းအဓမ္မလိုက်လံစုဆောင်းပေးတာစစ်မှုထမ်းမဲ့သူတွေအတွက်ဆိုပြီးဒေသခံပြည်သူတွေစီကနေငွေကျပ်1000ကနေ9000ကျပ်အထိကောက်ခံတာတွေကိုပြုလုပ်ခဲ့တယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်ဒီအုပ်ချုပ်ရေးမှုကို2023ခုနှစ်ဒီဇင်ဘာလအတွင်းကလည်းအကြမ်းဖက်စစ်ကောင်စီနဲ့ပေါင်းပြီးအုပ်ချုပ်ရေးမှုဆက်မလုပ်ဖို့သတိပေးထားပေမယ့်နောက်မဆုတ်ပဲကျေးရွာအုပ်စုအတွင်းကပြည်သူတွေအပေါ်ပုံမှုဆိုးရွားစွာအာဏာပြလာတဲ့အတွက်အရေးယူရတာဖြစ်တယ်လို့သိရပါတယ်ခင်ဗျာခုတစ်ခါတင်ဆက်ပေးမှာကတော့တကောင်းမြို့သိမ်းတိုက်ပွဲမှာစစ်သား64ဦးသေဆုံးပြီး20ဦးအရှင်ဖမ်းဆီးရမိတဲ့သတင်းပဲဖြစ်ပါတယ်။မန္တလေးတိုင်းသပေကြီးမြို့နယ်ကတကောင်းမြို့သိမ်းတိုက်ပွဲမှာအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်64ဦးသေဆုံးပြီး20ဦးအရှင်ဖမ်းမိကတနက်မျိုးစုံ83လက်သိမ်းဆီးရရှိခဲ့တယ်လို့အမှတ်၁စစ်ဒေသကထုတ်ပြန်ပါတယ်။တကောင်းမြို့ကိုအမှတ်၁စစ်ဒေသမန္တလေးတိုင်းတာဝန်ခံရုံးရဲ့ကုတ်ကဲမှုနဲ့အတူအထူးလှုပ်ရှားတရင်3အမှတ်911တရင်မန္တလေးခရိုင်တရင်4မန္တလေးတိုင်း drone တပ်ဖွဲ့နဲ့သပေကြီးမြို့နယ်ပကဖတို့ကဩဂုတ်လ17ရက်မနက်ပိုင်းမှာစတင်တိုက်ခိုက်ခဲ့တာလို့ဆိုပါတယ်မြို့သူကာကွယ်ရေးဖွဲ့ရဲ့ပူးပေါင်းတိုက်ခိုက်မှုကြောင့်ဩဂုတ်လ12ရက်နေ့ညနေပိုင်းမှာပဲတကောင်းမြို့ကိုသိမ်းပိုက်နိုင်ခဲ့တာလို့သိရပါတယ်တကောင်းမြို့ဘော်ကဒုတိယဗိုလ်မှူးကြီးရဲကောင်နဲ့ဗိုလ်မှူးမိုးသွင်းဦးစီးတဲ့တတက73ဗိုလ်မှူးမိုးဝင်းဦးစီးတဲ့စခတာနှင့်ရဲဦးအောင်ကိုဝင်းဦးစီးတဲ့ရဲတပ်ဖွဲ့ဒုမြို့နယ်မှူးဇော်လင်းတိုင်းအခြေပြုနေထိုင်တဲ့ထွေဦးယုံစေယုံနဲ့ရဲစခန်းတွေကိုဩဂုတ်လ17ရက်နေ့မှာရရှိခဲ့ပြီးလေးမျက်နှာဖျားမှာတက်ဆွဲနေတဲ့စစ်ကောင်စီတပ်ကိုဩဂုတ်လ12ရက်နေ့မှာအောင်မြင်စွာသိမ်းပိုက်နိုင်ခဲ့တာလို့ပြောပါတယ်ထိတွေ့တိုက်ပွဲတွေမှာအကြမ်းဖက်စစ်
ောင်စီတပ်ဖွဲ့တွေကိုစစ်တုံးပန်းအဖြစ်ဖမ်းဆီးရမိတဲ့အပြင်လက်နက်မျိုးစုံ83လက်၊ကြီမျိုးစုံ 14,000 ကျော်၊ဗုံးဒီမျိုးစုံ 130 ခန့်သိမ်းဆီးရရှိခဲ့ပြီးတော်လိုင်းရဲဘော်2ဦးမြင့်မြတ်စွာကြာဆုံးခဲ့ရတယ်လို့အမှတ်1စစ်ဒေသကထုတ်ပြန်ထားပါတယ်ခင်ဗျာ။အခုဆက်လက်ပြီးစီရီတင်းမာနေတဲ့အတွက်ပြည်သူများအထီးကိမ်းမရှိစေရန်မုံရွာကြောက်ကအရတော်လမ်းပိုင်းအားဩဂုတ်လ14ရက်ကစပြီးတွာလာခြင်းမပြုကြရန်မေတ္တာရက်ခန့်တဲ့တရင်ကိုလည်းတင်ဆက်ပေးကြပါမယ်။စီရီတင်းမာနေတဲ့အတွက်ပြည်သူများအထီးကိမ်းမရှိစေရန်မုံရွာကြောက်ကအရတော်လမ်းပိုင်းအားဩဂုတ်လ14ရက်ကစပြီးတွာလာခြင်းမပြုလုပ်ကြဖို့မုံရွာမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ကအသိပေးဆိုပါတယ်။စီရီတင်းမာနေတဲ့အတွက်ပြည်သူများအထီးကိမ်းမရှိစေရန်မုံရွာကြောက်ကအရတော်လမ်းပိုင်းအားဒီနေ့ဩဂုတ်လ14ရက်2024ခုနှစ်ကစပြီးပြည်သူပိုင်းရင်များကားများတွာလာခြင်းမပြုကြရန်မေတ္တာရက်ခန့်အတိပေးအပ်ပါတယ်လို့ဖော်ပြပါတယ်။အသုံးပြုလို့ရတဲ့အချိန်နေ့ရက်အားပြန်လည်ကြေညာသွားမယ်လို့ဆိုပါတယ်ခင်ဗျာ။အခုနောက်ဆုံးစစ်တပ်ကစေးကုမပေးဘဲစွန့်ပစ်ထားခဲ့တာလို့ခလာရ114တပ်ကရဲဘော်တို့ထွက်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။လာရှုံမြို့သိမ်းတိုက်ပွဲမှာရှော့တိုက်ဒုံးထိမှန်ပြီးဒဏ်ရာရခဲ့တာကိုစစ်တပ်ကစေးကုမပေးဘဲစွန့်ပစ်ထားခဲ့တာလို့ခလာရ114တပ်ကရဲဘော်တို့ကကိုကန့်တက် MNDA ထံမှာအခုလိုပဲထွက်ကျွန်တော်ကဘုံမှန်ပဲတောင်းမှု2985နဲ့ပြုံးတိဖြစ်ပါတယ်ကျွန်တော်တက်ကတော့အမှတ်114ချီမြန်တရင်လောင်ချုံလို့ဖြစ်ပါတယ်ကျွန်တော်အမှတ်1ဝင်တရင်မှာတောင်းဝန်ထမ်းဆောင်နေတဲ့အချိန်မှာချွတ်လိုက်တော့မှမတန်ရရကျွန်တော်ချွတ်လိုက်တော့ဘေးနားလာကြတယ်လွန့်ထောက်ပါတယ်ချင်းကြတော့ချတော့နဲ့ခံတော့ဘူးနာပြီးတော့ချွတ်လိုက်တော့အချိန်ကြီးလွန့်သွားတယ်တန်ရရပါတယ်အစီအစီကြီးရဲ့အချိန်မှာ3ရက်တိတိဆေးကုနေပြီးတော့ကျွန်တော်ဒီပို့လိုက်တာကျွန်တော်မှစပါးခါအချိန်မှာတွေးရအောင်ဆိုတော့ဒီကိုပို့လိုက်ကျွန်တော်တက်တာပါကျွန်တော်ကျေးဇူးများရတယ်ပါသူတို့ကျွန်တော်ကျေလိုက်တာကျွန်တော်ကြည့်ဆောက်ပါဘာဖြစ်လို့ဆိုကျွန်တော်သူတို့ကမတွေ့ဘူးဆိုရင်အပန်းမိခဲ့ဘူးမတွေ့ဘူးဆိုရင်ကျွန်တော်ဆေးကုမှုအချိန်မီဘူးဆိုရင်ဒီလိုနိုင်ပါတယ်3ရက်တည်းတည်းကျွန်တော်ဆေးနေရထိုးပြီးဆေးရချိန်ပြီးကျွန်တော်ပန်းစီရမြင်နေနေရာတော့ကျွန်တော်မသိဘူးကျွန်တော်တော့အေးချမ်းလေးနဲ့ကျွန်တော်မိသားစုနဲ့ပဲကျွန်တော်အေးချမ်းလေးနဲ့ကျွန်တော်နေချင်ပါအေးချမ်းလေးနဲ့ဝါဘူးတိုင်းမဲ့ဒီလက်နက်ကင်ကျွန်တော်တိုက်ခိုက်တာလေကျွန်တော်လက်အားကျွန်တော်လည်းဒီပုံချတယ်အေးချမ်းလေးပဲနေချင်တော့မကျေစုများတဲ့မှာကျွန်တော်ကယ်လိုက်တယ်ကျွန်တော်ယူဆဘာဖြစ်လို့ကျွန်တော်မတွေ့ဘူးအဖမ်းတွေ့လို့ကြောက်ဖမ်းလာတယ်လို့ကျွန်တော်ယူဆတယ်ကျွန်တော်မေ့နေတဲ့အချိန်မှာသူတို့တွေ့လို့ကျွန်တော်တော့ခေါ်လာပြီးတော့တော့တွေ့နေပါတယ်အားနဲ့စီကျွန်တော်ဆေးကုပေးတာ၃ရက်တည်းကျွန်တော်ဖမ်းမိရနေတာဆေးကုပေးတယ်ကုပေးပြီးတော့မတက်တာတော့ဘူးဆိုတော့ကျွန်တော်ဒီပို့လိုက်တာကျွန်တော်ကျေးဇူးများတယ်ပါတယ်ဒါတော့ကျွန်တော်ဒါယူလာတော့ပို့လိုက်ကြုံပြောတာမတွေ့ခဲ့ဘူးဆိုရင်ကျွန်တော်တေသွားနိုင်ပါတယ်တေဖို့များတော့ကျွန်တော်စီကလူကြီးအားမရှိတော့ကျွန်တော်တယောက်ပဲကြားတာကိုကန့်တက် MNDA ဟာလာရှုမြို့သိမ်းတိုက်ပွဲမှာဖမ်းဆီးရမိထားတဲ့စစ်တုံးပန်းတွေနဲ့စစ်တပ်မိသားစုဝင်2000ကျော်ကိုပြန်လွှတ်ပေးခဲ့ပြီးဒဏ်ရာရစစ်သားတွေကိုသာမကစစ်ကောင်စီရဲ့ဘုံကျဲတိုက်ခိုက်မှုတွေကြောင့်ဒဏ်ရာရထားတဲ့ဒေသခံပြည်သူတွေကိုစေကုသပေးလျက်ရှိပါတယ်ခင်ဗျာအခုတင်ပြခဲ့တဲ့စစ်ရေးသတင်းတွေကို Radio NUG သတင်းတောက်မင်းသီဟန်နဲ့ကိုခန့်တို့ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ